ထိုင်းနိုင်ငံရဲ့စီးပွားရေးကပို့ကုန်ကမ်းနားပိုင်းအားနည်းနေမှုကြောင့်နှေးကွေးနေချိန်မှာဗန်အသွုံးနှုတ်ကိုရှစ်လဆက်လိုက်သုံးပြင်ခဲ့ပြီးနောက်ပထမဆုံးအကြိမ်ဖြစ်ဗန်အသွုံးနှုတ်ကို 2.53 ညရာခိုင်နှုန်းသတ်မှတ်ထားမှုကိုပြောင်းလဲခဲ့ခြင်းမရှိဘဲအဲ့ဒီနှုန်းထားနဲ့ဆက်လက်ထိန်းသိမ်းထားတယ်လို့ထိုင်းဖို့ဘဏ်ကနိုဝင်ဘာလ29ရက်နေ့တွင်ထုတ်ပြန်ခဲ့ကြောင်းနေကိုင်းအရှာတွင်ဖော်ပြထားပါတယ်မကြာသေးခင်ကရိုက်တာသတင်းဌာနကကောက်ခံခဲ့တဲ့စီးပွားရေးစစ်တမ်းရဲ့ရလဒ်များနဲ့အညီအဲ့ဒီဆုံးဖြတ်ချက်ကိုချမှတ်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။စီးပွားရေးပြန်လည်နယ်လန်ထူတဲ့အလားအလာကိုရှေ့ဆက်နိုင်ဖို့အတွက်ငွေချင်းမူဝါဒကော်မတီဟာလက်ရှိမူဝါဒရဲ့အသွုံးနှုန်းကိုသတ်မှတ်ထားတဲ့ပမာဏအတွင်းမှာဆက်လက်ထိန်းထားနိုင်ဖို့နဲ့ရေရှည်တည်တံ့ပြီးကြီးမားတဲ့ဗန်လာရေးတည်ငြိမ်မှုကိုမြင့်တင်ဖို့ဆုံးဖြတ်ခဲ့ပါတယ်လို့ထိုင်းဘူဘန်ကထုတ်ပြန်ခဲ့ပါတယ်။နိုဝင်ဘာလ29ရက်နေ့မှာတော့ထိုင်းဖို့ဘဏ်ကယခုနှစ်အတွက် GDP ဖွံ့ဖြိုးတိုးတက်မှုနှုန်းကိုယခင်ကခန့်မှန်းထားတဲ့ 2.8% ခန့်နှုန်းမှ 2.4% ခန့်နှုန်းလို့လျှော့ချခဲ့ပါတယ်။2024ခုနှစ်အတွက်စီးပွားရေးဖွံ့ဖြိုးတိုးတက်မှုနှုန်းကို 3.2% ခန့်နှုန်းထိခန့်မှန်းထားပြီးအဲ့ဒီနှုန်းကယခင်ခန့်မှန်းထားတဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုနှုန်း 4.4% ခန့်နှုန်းမှလျှော့ချခဲ့ခြင်းလည်းဖြစ်ပါတယ်။လာမယ့်မေလမှာစတင်မယ်ထိုင်းဝန်ကြီးချုပ်စထရီဒါတာဗီစင်ရဲ့ဒီဂျစ်တယ်ငွေကြေးထောက်ပံ့ပေးမယ့်အစီအစဉ်ကြောင့်2024ခုနှစ်အတွင်းစီးပွားရေးဖွံ့ဖြိုးတိုးတက်မှုနှုန်းက 3.8% ခန့်နှုန်းထိရောက်ရှိနိုင်တယ်လို့လည်းဘိုဘန်ကထုတ်ပြန်ခဲ့ပါတယ်။ထိုင်းဘိုဘန်ရဲ့နောက်ဆုံးထုတ်ပြန်ခဲ့တဲ့ငွေကြေးမူဝါဒကြေညာချက်ကထိုင်းမျိုးသားစီးပွားရေးနဲ့လူမှုရေးဖွံ့ဖြိုးတိုးတက်မှုကောင်စီ NESDC ကထုတ်ပြန်ခဲ့တဲ့ GDP ဖွံ့ဖြိုးတိုးတက်မှုနှုန်းခန့်မှန်းချက်ထက်ပုံမှန်နည်းပါးခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းပတ်က ISDC ရဲ့ခန့်မှန်းချက်ဟာထိုင်းနိုင်ငံရဲ့2023ခုနှစ်စီးပွားရေးဖွံ့ဖြိုးတိုးတက်မှုနှုန်းကို 2.5% ခန့်နှုန်းဖြင့်သတ်မှတ်ခဲ့တာဖြစ်ပါတယ်။အဲဒီနှုန်းထက်ကဩဂတ်စ်လအတွင်းကခန့်မှန်းခဲ့တဲ့ 3.3% ခန့်နှုန်းမှ 2.5% ခန့်နှုန်းထိလျှော့ချခဲ့ခြင်းလည်းဖြစ်ပါတယ်။